ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်အထူးတကွာဆင်ခြင်ခွန်အားယူဖို့ရန်အတွက်ဒေသနာကျမ်းခန်းကြီး17အပိုင်ငယ်တင်မှနှင်သင်ဤအစာကိုရေပေါ်မှပစ်ချလောကာလကြာမြင့်မှတဖန်တွေ့လေအောင်မည်လူခုနှစ်ယောက်မကရှစ်ယောက်တို့အားဝေမျှလောမြေပေါ်မှအပေမှုရောက်မည်ကိုသင်မသိဒီနှုတ်ကပတ်တော်ကဘာကိုဖော်ပြလဲဆိုရင်တော့သင်ရဲ့အစာကိုရေပေါ်မှာပစ်ချလို့ကိုစားရမယ့်အစာစာကိုတဲ့ရေမှာပစ်ချလိုက်ပါကျွန်တော်တို့မြန်မာစကားပုံတစ်ခုရှိပါတယ်ရေအစုံကုန်းတဝက်ကိုစားရမယ့်အစာကိုရေမှာပစ်ချလိုက်မှာတော့ဆုံးပြီပေါ့ဘယ်လိုလို့အဖတ်တင်တော့မှာလဲအာလုံးရေစုံမျောသွားပြီပေါ့အဲ့ဒီလိုမဟုတ်ပါဘူးတဲ့ကာလကြာမြင့်မှာတဖန်တွေ့အောင်မယ်အဲ့ဒီရာကယင်းဒီမြုံတံမှုနဲ့တူတယ်ဆိုတဲ့အကြောင်းကိုဖော်ပြခြင်းဖြစ်ပါတယ်။သင်ရဲ့အစာကိုရေပေါ်မှာပစ်ချလိုက်တယ်ဆိုတာကယင်းဒီမြုံလန်လိုက်တာပဲတဲ့။ကာလအချိန်ကြာမြင့်မှာတဖန်တွေ့လေအောင်ပဲ။ဒါပါအဓိပ္ပာယ်လေ။နောက်တစ်ပိုက်ကိုဆက်ကြည့်တဲ့အခါမှာတော့လူ9ယောက်မက8ယောက်တို့အားဝေမျှလို့။အော်ဒီနောက်ကဘတ်တော်ကဘာအကြောင်းကိုပြောနေတာလဲဆိုရင်တော့ဝေမျှပီကန်ခြင်းအကြောင်းကိုပြောနေတာဖြစ်ပါတယ်။လူ9ယောက်မကဦးတဲ့8ယောက်တို့ကိုဝေမျှလိုက်ပါပေးကမ်းလိုက်ပါမြေကြီးပေါ်မှာတဲ့အပေမှုရောက်မိကိုသင်မသိဘူးဘာတွေဖြစ်လာမလဲဆိုတော့ကိုမသိနိုင်ဘူးဒါကြောင့်မို့ကို့မှာပေးထားတဲ့အရာကိုကိုကမဝတ်ထားပါနဲ့မသိမ်းထားပါနဲ့ပေးကမ်းလိုက်ပါအဲ့ဒီပေးကမ်းခြင်းဆိုတာဝေမျှခြင်းဆိုတာကယင်းနီမြုံနိုင်ခြင်းပဲရေထဲမှာအစာကိုပြစ်လိုက်တယ်လို့ပဲတချို့ကသူများကိုပေးကမ်းရင်သွားပြီးဆုံးပြီးဘာမှရမှာမဟုတ်တော့ဘာမှအဖတ်မတင်ဘူးဆိုပြီးတော့ထင်တဲ့သူတွေရှိပါတယ်တကယ်တော့ပီကန်ချင်းဆိုတာယင်းဒီမြုံနိုင်ခြင်းပဲလို့တမန်ကျမ်းစာမှာဖော်ပြပါတယ်။သင်ရဲ့အစာကိုရေထဲမှာပစ်ချလိုက်တဲ့အခါမှာမဆုံးသွားပါဘူး။မရှုံးသွားပါဘူး။ကာလကြာမြင့်ပြီးတော့မှတဖန်တွေ့အောင်မယ်။သင်ကိုပြန်ကူညီမဲ့သူသင်ကိုမားစားမဲ့ရာတွေကိုဖခင်ကပြင်ဆင်ထားတယ်။ဒါကြောင့်မို့သင်မှာပိုင်ဆိုင်တဲ့ငွေကြီးသင်မှာပိုင်ဆိုင်တဲ့အရာပီကန်လိုက်ပါစွန့်ကျဲလိုက်ပါ။ပီကန်စွန့်ကျဲသောသူအတွက်ဖခင်သခင်ရဲ့ကောင်းချီးမင်္ဂလာရှိတယ်။မြေကြီးပေါ်မှာဘယ်မှုရောက်ပြီဆိုတော့မသိတဲ့အတွက်ကြောင့်ပီကန်ခြင်းနဲ့ဝေမျှခြင်းနဲ့အသက်ရှင်လိုက်ပါကျွန်တော်ကောရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး9အပိုင်ငယ်8ကနေ9မှာပီကန်ခြင်းရဲ့ကောင်းချီးမင်္ဂလာအကြောင်းကိုဖော်ပြထားပါတယ်ကျမ်းစာကဘယ်လိုပြောလဲဆိုရင်ကျမ်းစာလာသည်ကသူသည်စွန့်ကျဲပြီးစင်းရဲသောသူတို့အားပီကန်ပြီးသူ၏ဖြောင့်မတ်ခြင်းသည်အစဉ်အမြဲတည်တတ်၏ဟုလာသည်နှင့်အညီသင်တို့သည်အရာရာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစဉ်ရှိ၍ကောင်းသောအကျင့်အမျိုးမျိုးနှင့်အထူးသဖြင့်ပြည့်စုံမိအကြောင်းအမျိုးစုံသောမင်္ဂလာကျေးဇူးနှင့်အထူးသဖြင့်ပြည့်စုံစေခြင်းကဘုရားသခင်တတ်နိုင်တော်မူ၏လို့ဖော်ပြပါတယ်။ပေကံစွန့်ကျဲခြင်းမှာကောင်းကြီးမင်္ဂလာတွေအများကြီးပါဝင်နေတယ်ဆိုအကြောင်းကိုတမန်ကျမ်းစာကဖော်ပြတယ်။စင်ရသားတွေကိုသင်ရပေကံမယ်သင်ရဲ့အသက်တာထဲမှာစွန့်ကျဲခြင်းနဲ့အသက်ရှင်မယ်ဆိုရင်တော့ဘုရားသခင်ကတဲ့သင်ရဲ့ဖြောင့်မတ်ခြင်းကိုအစင်မြဲတည်စေမယ်။သင်ရဲ့အသက်တာထဲမှာအရာရာ၌သုံးလောက်သောဥစ္စာမျိုးမျိုးအစင်ရှိပြီးတော့အသက်တာထဲမှာလည်းကောင်းသောအကျင့်နဲ့အထူးသဖြင့်ပြည့်စုံမှာဖြစ်တယ်။အမျိုးစုံသောတဲ့မင်္ဂလာကျေးဇူးနဲ့အထူးသဖြင့်ပြည့်စုံစေခြင်းကဘုရားသခင်တတ်နိုင်တယ်လို့ဖော်ပြပါတယ်။သင်ရဲ့ဘဝအသက်တာကပီကန်ခြင်းနဲ့ဝေမျှခြင်းနဲ့အသက်ရှင်မယ်ဆိုရင်သူတို့ဘာတွေကိုသင်ရပီကမ်းမယ်ဆိုရင်ဘုရားသခင်ကသင်ရအသက်တာထဲမှာအမျိုးစုံသောမင်္ဂလာကျေးဇူးနဲ့ပြည့်စုံအောင်ဘုရားကမဆာမှာဖြစ်ပါတယ်။သင်ရအသက်တာထဲမှာဘုရားရဲ့မင်္ဂလာကျေးဇူးနဲ့ပြည့်စုံနေမှာဖြစ်ပါတယ်။ဒါကြောင့်မို့ချစ်သောညောင်စီတိုင်းပီကမ်းခြင်းဆိုတာကယဉ်ဒီမြုံနိုင်ခြင်းပဲဖြစ်တယ်။ဘုရားသခင်ကသင်အကျိုးအတွက်အချိန်တန်တဲ့အခါမှာပြန်ပြီးတော့ဆက်ပေးမှာဖြစ်ပါတယ်။ကျွန်တော်တမန်တော်ဝတ္ထုအခန်းကြီး9အပိုင်ငယ်36ကနေ43ကိုကြည့်တဲ့အခါမှာဒေါကာဆိုတဲ့အမျိုးသမီးတယောက်ကြောင့်ကိုတွေ့ရပါတယ်။သူကရုပ်ပေမြို့မှာနေတယ်။သူ့ရဲ့နာမည်ကဒေါကာလို့ဂရိလို့ခေါ်တယ်။အာရိမိတ်လို့ကတော့တပိသားလို့ခေါ်ပါတယ်။သူ့ရဲ့နာမည်ရဲ့အဓိပ္ပာယ်ကတော့အင်မတန်မှလှပတဲ့သမင်တရေလို့အဓိပ္ပာယ်ရပါတယ်။ဒေါကာကတဲ့ကောင်းသောအကျင့်ကိုကျင့်တယ်။ပြီးတဲ့အခါမှာတဲ့စွန့်ကျဲခြင်းအကျင့်နဲ့ပြည့်စုံတယ်လို့တမန်ကျမ်းစာမှာမှတ်တမ်းတင်ထားပါတယ်။သူကမိမိအသက်တာထဲမှာလဲကောင်းသောအကျင့်နဲ့အသက်ရှင်တဲ့စွန့်ကျဲခြင်းကိုလည်းပြုလုပ်တဲ့သူဖြစ်ပါတယ်။သူ့ဘဝအသက်တာထဲမှာဖခင်သခင်ပေးထားတဲ့အစွမ်းစာ
အခလေးတစ်ချောင်းနဲ့သူကအင်ဂျီတွေကိုချုပ်ပြီးတဲ့အခါမှာအင်မတန်မှဆင်းရဲတဲ့မုတ်ဆိုးမတွေကိုသူကအဲ့ဒီအင်ဂျီတွေကိုဝေမျှခဲ့တယ်။လိုအပ်တဲ့သူတွေကိုသူကမဆားတယ်။သူ့မှာရရှိတဲ့အရာကိုသူကမသိမ်းထားဘူးမထိန်ဝှက်ထားဘူး။စွန့်ကြဲခြင်းအကျင့်နဲ့ပြည့်စုံတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်။တနေ့မှသူကနာပြီးတော့သေသွားတယ်။သူ့ရဲ့အလောင်းကိုရေချိုးပြီးတဲ့အခါမှာအထက်ခန်းမှာလူတွေကတင့်ထားကြတယ်။လူတွေကစိတ်မကောင်းဘူး။အင်မတန်မှတန်ဖိုးရှိတဲ့အင်မတန်မှသူတို့အတွက်မဆားပေးတဲ့သူတို့ကိုပေးကမ်းစွန့်ကြဲတဲ့ဒေါကသိဆုံးတဲ့ခါမှာဘသူ့ကိုသွားခေါ်လဲဆိုရင်တော့ပေထရုကိုသွားခေါ်တယ်လူနှစ်ယောက်ကိုလှုပ်ပြီးတော့ပေထရုလိုက်ခဲ့ပါဆိုပြီးတော့သွားတောင်းပန်တဲ့ခါမှာပေထရုကအဲ့ဒီလူတွေနဲ့တူလိုက်လာခဲ့တယ်ပေထရုရောက်တဲ့ခါမှာအထက်ခန်းကိုခေါ်ပင်းတယ်အထက်ခန်းမှာဘသူတွေရောက်နေလဲဆိုရင်တော့မုတ်ဆိုးမတွေအများကြီးပဲရောက်နေတယ်ဘာလုံးနေကြလဲဆိုရင်တော့ငိုကြွေးပြီးတော့တဲ့ဒေါကသူတို့နဲ့အတူရှိစဉ်ခါမှာဒေါကလှုပ်ဖွေးခဲ့တဲ့အင်ဂျီတွေကိုပြသကြတယ်ဒီမှာဒေါကအသက်ရှင်တော့ကသူတို့ကိုဘလို့စွန့်ကြဲခဲ့တယ်ဒေါကကဘလို့မျိုးကောင်းကျိုးပြုလဲဆိုတော့ကိုသူကပေတရုကိုပြသပါတယ်ပေတရုကသူတို့အပေါင်းကိုအပြင်ထွက်စေပြီးတဲ့ခါမှာဒူးထောက်ပြီးတော့ဆူတောင်းတယ်အဲ့ဒီဒေါကရဲ့အလောင်းဘက်ကိုမျက်နှာလှည့်ပြီးတော့တပိသထလောဆိုပြီးတော့သူကပြောလိုက်ပါတယ်အဲ့ဒီခါမှာတဲ့ဒေါကကမျက်စိပြန်ပွင့်ပြီးတော့ပေတရုကိုမြင်ပြီးတော့ထထိုင်တယ်အသက်ပြန်ရှင်လာတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်ပြီးတဲ့ခါမှာပေတရုကသူ့ကိုခြိပင်းပြီးမှတန်ရှင်းသူတို့နဲ့မုတ်ဆိုးမတွေကိုခေါ်ပြီးတော့အသက်ရှင်လဲရှိတဲ့ဒေါကာကိုပြရဲဆိုအကြောင်းကိုတမချန်းစာမှာတွေ့ရပါတယ်ဒေါကာကအင်မတန်ထူးခြားတဲ့အမျိုးသမီးဖြစ်တယ်စွန့်ကြဲခြင်းအကျင့်နဲ့ပြည့်စုံတယ်သူ့ရဲ့အသက်တာထဲမှာပေးကမ်းခြင်းနဲ့သူအသက်ရှင်တယ်ဒါကြောင့်မို့သူကသေသွားခဲ့တော့ညလဲဖခင်သခင်ကသူ့ကိုပြန်ပြီးတော့အသက်ဆက်ရှင်စေခဲ့တယ်ဆိုအကြောင်းကိုတမချန်းစာမှာတွေ့ရပါတယ်ဒါကြောင့်မို့ချစ်သောညော့စီတိုင်းဒေါကာကအင်မတန်တန်ဖိုးရှိတဲ့အကြောင်းသူကမသေသင့်သေးဘူးလောကကြီးမှာ तू आ ရှိတင်သေးတယ်။ဒါကြောင့်မို့ဖခင်သခင်ကသေသွားတာတော့မှသူ့ကိုပေတရုအားဖြင့်အသက်ပြန်ရှင်စေခဲ့တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာဖော်ပြပါတယ်။ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းယဉ်နီမြုံနှံလိုက်ပါ။ဘယ်မှာယဉ်နီမြုံနှံရမလဲဆိုရင်တော့ဆင်းရဲသောသူတွေ၊လိုအပ်တဲ့သူတွေကိုပေးကမ်းဝေမျှခြင်းအားဖြင့်ယဉ်နီမြုံနှံလိုက်ပါ။ဖခင်သခင်ကသင်ယဉ်နီမြုံနှံမှုပေါ်မှာတစ်ချိန်မှာပြန်ဆက်ပြီးမှာဖြစ်ပါတယ်။သင်ရဲ့အစာကိုရေထဲမှာချလိုက်ပါ။အဲ့ဒီအရာကကာလအချိန်တန်တဲ့အခါမှာပြန်ပြီးတော့ပေါ်လာမယ်။ဒေါကာကသူများတွေအတွက်ပေးဆက်တဲ့ခါမှာဖခင်သခင်ကသူသေဆုံးသွားတော့ညာလေသူ့ကိုပြန်ပြီးတော့အသက်ပြန်ရှင်စေခဲ့တယ်။ဆက်ပြီးတော့သူ့ကိုလောကကြီးထဲမှာအသက်ရှင်ဖို့အခွင့်အရေးပေးခဲ့တယ်ဆိုအကြောင်းကိုတမန်ကျမ်းစာအဖြစ်သိရပါတယ်။မိမှရှိတဲ့ရာကိုနည်းသည့်များသည့်ဖြစ်စေသူများကိုဝေမျှပေးကမ်းတတ်တော့အသက်တာနဲ့အသက်ရှင်မယ်ဆိုရင်ဖခင်သခင်ကဒေါကာကဲ့သို့ကျွန်တော်အသက်တာကိုကောင်းကြီးမင်္ဂလာနဲ့ပြည့်စုံမှာဖြစ်ပါတယ်။ဖခင်ရဲ့ကြီးစွာတော်နဲ့ဖခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ဖခင်သခင်ကသင်ကိုဆက်ပေးမယ်ဆိုတဲ့အကြောင်းကိုဝင်ကားပါလေအားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။